ဆက်စီအသင်းရဲ့အီတလီကွင်းလယ်လူဂျော်ဂျင်ဟိုကလက်ရှိအချိန်မှာသူ့အပေါ်ဝေဖန်နေတဲ့ပြဿနာတွေကိုခြေစွမ်းနဲ့တက်တည်ပြနိုင်မှုယုံကြည်မှုရှိတယ်လို့ပြောကြားခဲ့ပါတယ်။ချက်စီအသင်းဟာပြီးခဲ့တဲ့နွေရာသီမှာဂျော်ဂျင်ဟိုကိုနာပိုလီအသင်းကနေပေါင်58တန်းနဲ့မျောလင့်တကြီးခေါ်ယူခဲ့ပြီးအသင်းရဲ့ပွဲစဉ်တိုင်းမှာလည်းပုံမှန်ပွဲထွက်စေခဲ့ပေမဲ့ကစားသမားရဲ့ခံစစ်ပိုင်းအားနည်းမှုနဲ့ကစားပုံတွေကြောင့်ပရိသတ်တွေရဲ့ဝေဖန်မှုနဲ့ရင်ဆိုင်ခဲ့ရပါတယ်။ဂျော်ဂျင်ဟိုကဒီပြဆာရီရဲ့ကစားပုံမှာအရေးပါဆုံးနေရာကရှိနေခဲ့ပြီးလက်ရှိရာသီမှာဘောလုံးပေးပို့မှုအများဆုံးပရီးမီးယားလိဂ်ကစားသမားအဖြစ်ရပ်တည်နိုင်ခဲ့ပေမဲ့ဂိုးဖန်တီးမှုတစ်ချိန်မှမရရှိသေးတဲ့ကစားသမားလည်းဖြစ်ပါတယ်။ဂျော်ဂျင်ဟိုကတော့သူ့အပေါ်ဝေဖန်နေတဲ့သူတွေရဲ့အမြင်ကိုပြောင်းလဲနိုင်ဖို့ယုံကြည်မှုရှိတယ်လို့ဆိုခဲ့ပါတယ်။ဂျော်ဂျင်ဟိုကနီးပညာရဲ့အလှည့်မြန်တိုးတက်လာတာကြောင့်ကျွန်တော်တို့ကအရာရာတိုင်းကိုအရင်ကထက်ပိုပြီးလွယ်လွယ်ကူကူသိလာနိုင်ပြီးဒါပေမဲ့အရေးအကြီးဆုံးကပြဿနာတွေကိုဖြေရှင်းနိုင်ဖို့ပါပဲ။ပရိသတ်တွေရဲ့ဝေဖန်မှုကကျွန်တော်အတွက်တော့အေးဆေးပါပဲ။ကျွန်တော်အလုပ်ကိုကျွန်တော်ဆက်လုပ်သွားမှာဖြစ်ပြီးတစ်ချိန်မှာပရိသတ်တွေရဲ့အမြင်ကိုပြောင်းလဲနိုင်မယ်လို့ယုံကြည်ပါတယ်လို့ပြောကြခဲ့ပါတယ်။ချက်စီအသင်းဟာလာမယ့်တနင်္ဂနွေနေ့မှာပရီးမီးယားလိဂ်ပွဲစဉ်အဖြစ်ဖူဟန်သင်းနဲ့ကစားမှာဖြစ်ပါတယ်။